เนี่ยนี่มีจริงเลยฮัลโหลไม่มาเนี่ยนี่จ้าล่ะจ้าเลยพี่กูเตียรี่บลาวจ้าจ้าบลูมาพูดเลยเนี่ยนี่ด้วยจงนี่เนี่ยบ้าชอบอย่างบลูมาจะเลยไทยมาจะละมิดมาจะละฮัลโหลไม่เนี่ยบลูมาจะเลยมาเราเซ็นบีลาบุยอดีบ้างบลูมาဒီလိုတော့ထောင်းတဲ့မှတ်တယ်အဲ့လိုမှတ်တယ်ဗျာဒါပေမဲ့အကြာကြီးတော့မဟုတ်ဗျာ15မိနစ်လောက်မိနစ်20အများဆုံးတော့ပဲရှိရဗျာအော်9ခွက်လောက်ဗျာ9ခွက်မရှိဘူးဗျာတပည့်တော်ဒီတိုင်းနိုင်တော့ကြည့်မထားမိဘူးဗျာဒီတိုင်းမှတ်ကြည့်တာပေါ့နိုင်လေးနဲ့မှတ်ပြီးတော့တိုင်းပေါ့နော်တင်ပါဗျာအဲ့တော့မူဆိုင်မှတ်တော့ဘာလို့မှတ်တယ်လဲဒီတော့အဲ့ဒီဘယ်နဲ့ထွက်လို့စောက်မှတော့ဗျာအဲအမေတခါလေကြတော့ဟိုစိတ်ကရောက်သွားတဲ့ဟာကြီးပြီးတော့လိုက်တော့မှတ်တယ်ဗျာအဲတခါလေကြတော့မျိုးတော့ဗျာဟမ်မျိုးတော့ဆိုမျိုးတော့ဆိုတပည့်တော့ရောက်တော့မတူလိုက်မဖမ်းမိတော့ဘူးဗျာအင်းအေးပေါ့အဲ့တော့တော်တော်ကြာမှတခါပြန်ပြီးတော့တခါပြန်မှပြန်ပါဗျာဒီနေရာသိလွင်သွားတယ်ဒီမှာဗျာတခုတစ်ခုတော့ရှောက်ပေါ်နေရတယ်ဗျာအေးအေးအဲ့ကြောင့်သူကမင်းထွက်လေးမှတ်တယ်။သူကဒီနေ့ကခဲ့တယ်လေ။သတိပဋ္ဌာန်နဲ့သမထနဲ့မတူဘူးလို့ပြောခဲ့တာရှိတယ်လေ။ဟုတ်ပါဘူး။သမထရဲ့တဘောကဝင်လေးထွက်လေးမှတ်မယ်ဆိုရင်ဟာဝါဘေးအတန်ပလန်စုနေလဲပဲ။အဲ့အတန်ကြီးကြီးဆိုင်နေ။ဘာလို့လဲ။ဝင်နာထွက်တာမှတ်။အယက်စီမိနေဖရားပုံမြင်နေ၊ဒီဘပုံမြင်လဲပဲ။အဲ့ဒါတွေကိုအဲ့နှလုံးသွင်းနေဝင်လေးထွက်လေးပဲမှတ်။ဟုတ်လားဘာခဏကွာတနည်းအားနာကျင်ကြိုက်ခဲလာလည်းပဲအဲ့ဒါ ਈ နှလုံးမသွင်းနဲ့ဝင်လေထွက်လေမှဆိုသူကဒီ ठी တိုင်းတစ်ခုတည်းကလွင်ကျန်တာဗာသူကမမတာဒါသမထရဲ့သဘောဒီမှာဟမ်သတိပဋ္ဌာန်ကွာပုံဆိုတဲ့အခါကျတော့အဲဝင်နာထွက်တာဟုတ်တဲ့အခါမှာနော်တကယ်တော့နာတိပြဝင်ထွက်နေတာမင်းတို့ငါတို့အသက်ရှင်နေသေးတာဝင်ထွက်နေတာဒီမှာဟုတ်လားမသေးသေးရဲ့ဒီဒီဝင်လေထွက်လေရှိနေတယ်။ဒါပြင်းနေเนาะခန္ဓာဒီပေါ်မှာတတိမကလိုက်တဲ့အခါကျတော့ဒီဝင်သွားတဲ့လေလေးရဲ့သဘာဝတရားတွေကဘယ်လိုလဲ။ထွက်သွားတဲ့လေလေးရဲ့သဘာဝတရားကဘယ်လိုလဲဆိုတာကိုခန္ဓာတတိနဲ့ညာနဲ့စိုက်မကြည့်တဲ့အခါမသိဖြစ်နေတာเนาะ။ဘာကြောင့်မသိလဲခန္ဓာမောဟတွေဖုံးနေလို့เนาะ။ဟုတ်လား။เนาะ။ဘာကြောင့်မသိတာလဲ။မောဟဖုံးမောဟဖုံးအဲအဲ့တော့မောဟဖုံးနေတဲ့အတွက်တနေ့ကအယံဖိတ်ပြောတဲ့အချိန်မှာလဲရှူးနေတာပဲအယံနူးတယ်ရှူးနေတာပဲတနေ့ကလောကိတိုင်းလုံးနေတယ်ရှူးနေတာပဲဒါပြင်နဲ့အခါမှဒီနှာတိပြားကြီးစိတ်မရောက်ဟုတ်လားနော်အဲနဲ့ဘယ်ခါဒီလဲနှာခေါင်းကိုပိတ်ထားရင်တော့ဟာတက်ရှူးကြလာတာခါတော့တိဘူးဟုတ်လားအဲ့တော့ဆိုလိုတာပြောချင်တာပါဆိုတကယ်တော့တတိပဌံဆိုတာဒီဒီမိမိခန္ဓာကိုယ်ဒီတတိကလိုက်တယ်။ခါလိုက်တဲ့အခါမှာခန္ဓာလေးရဲ့သဘာဝလေးကဘယ်လိုလဲ။ဒီတော့ရှူရရှိုက်တယ်ဆိုတာလေးပဲလေ။လေးရဲ့သဘာဝကတွန်းထိုးသွားတဲ့သဘော။ဟုတ်တယ်မလား။တွန်းတွန်းသွားတာလေးလေးရဲ့။ဒီလေးတွန်းဝင်သွားလိုက်လို့နှာခေါင်းနဲ့ထိသွားတဲ့အခါမှာတွန်းဝင်သွားတဲ့သဘောရှိတာ။ဟုတ်လား။အဲတွန်းဝင်သွားတဲ့လေးလေးဒီနေရာမှာတတိကလိုက်တဲ့အခါမှာဒီကြစူးစိတ်မှိုင်ပါဆိုတော့ကုကနေဒီကနေဒီကနေအခုဒီဘောလေးကိုလာကြည့်ဒီမှာဘာသာပြန်လို့ကြည့်နော်အဲ့ဒီဘာဝတရားမှာစိတ်ကစက်ကစက်ကစက်ကအကြည့်နေမှတီးနေတဲ့အခါမှာသမာဓိရသွားတယ်အဲ့သမာဓိရသွားတဲ့အခါမှာဟောဒီဘာဝတရားကြီးဟာဘာဖြစ်နေလဲဒီဒီရဲ့ဒီတွေ့လေးရဲ့ဘောလေးကနော်ကုကနေဒီကနေနိဂရာရေကတာနော်ပြီးရင်ဝင်ပြီးရင်ထွက်သွားတယ်ထွက်ပြီးရင်ဝင်သွားတယ်သဘောလေးတည်းဟာနော်ဝင်လာလည်းမမြဲဘူးထွက်တာလည်းမမြဲဘူးဟုတ်လားအဲ့မမြဲတဲ့သဘောတရားကိုဉာဏ်နဲ့မှသိသွားမှကိုကဝိပဿနာလမ်းကြောင်းမှရောက်မှာလीဟုတ်လားအဲ့တော့ဒါပြင်သတိပဋ္ဌာန်ကြတော့ခုနဝင်နေထွက်နေမှနေရင်စိတ်ကူးပြတ်လွင်သွားရင်ပြတ်လွင်တဲ့စိတ်ကူးကျင့်နေတယ်ကျင့်မြတ်စွာဘုရားကသိတ္တာနုပ္ပတ္တနာတတိပံပါမှာက
ြန်လည်တဲ့စိတ်ကိုလည်းပဲအပြန်လည်တဲ့စိတ်ကလေးရဲ့အမျက်စင်းရဲ့ဖောက်ပြန်တဲ့သဘောတရားကိုသိအောင်မှတ်ပါလို့ဖះဆိုရင်ဟောထားတာပေါ့ဟိုမာစီဆရာတော်ဘုရားကဟောလို့တိုက်မှတ်နေရတာမဟုတ်ဘူးနော်ဘုရားကိုယ်တိုင်ကိုညွှန်ကြားထားတယ်ပြန်လည်တဲ့စိတ်ပြေပေါ်လာရင်လည်းမှတ်ပါနော်တွန့်ဆုတ်တဲ့ဘုရားတို့ယူကွာစိတ်ကတွန့်ဆုတ်ပြီးတော့ပြည်ရင်နေတယ်အဲ့ဒါလေးပေါ်လာရင်လည်းပြည်နေဆိုဖတ်ပလိုက်ပါအဲ့ဒီလိုမှခိုင်းနေတယ်။ဘယ်အာယုံမဲ့ဖြစ်နေတဲ့သဘောတရားရှိတာ။အဲ့မမြဲတဲ့သဘောတရားကိုမမြဲတော့လားလို့သိအောင်ရင်းအောင်မှတ်နေရတာ။နော်။အဲ့တော့နော်။ဒါဒီစကားလုံးကထက်ခါတက်ခါပြောစိတ်ထဲမှာသွင်းမယ်။နော်။သတိပဋ္ဌာန်ဒီအာယုံကိုပေးရမှာမဟုတ်ကိလေသာကိုပေးရတာ။ဟုတ်လား။ဟမ်ဒီရုပ်ဉာဏ်ရဲ့သဘာဝအမှန်တရားကိုသိအောင်လို့မှတ်ရတယ်နော်အဲ့တော့တို့လောကလူတွေရပါလေနော်စိတ်ညစ်စရာပေါ်လာတယ်မှတ်နေရင်လေစိတ်ညစ်စရာပေါ်လာတာကြီးပါစိတ်ညစ်တယ်ဟိုတို့ကဒီမှာစိတ်ညစ်တယ်စိတ်ညစ်တယ်စိတ်ညစ်တယ်မှတ်လို့ပြောတော့ဟာစိတ်ညစ်တာကြီးပေါ်လာစိတ်ညစ်တယ်စိတ်ညစ်တယ်ပါတော့စိတ်ညစ်စရာတွေကပူပူတောင်များလာတဲ့ဥစ္စာကြီးနော်တိုက်ပူဆိုတာပေါ့ဒီမှာဘူးဝင်လေထွက်လို့အတင်းအဓမ္မကြီးရှူဆိုင်ပြီးတော့လှုပ်တယ်ကြီးအဲ့တော့ဒါတတိပဌာန်လမ်းကြောင်းမဟုတ်တော့ဘူးနော်တတိပဌာန်ဆိုတာကလည်းပစ္စုပန်တဲ့တဲ့မှာဖြစ်ပေါ်ထင်ရှားတဲ့ယုံနာကိုမှတ်တယ်ထင်ရှားတာမှန်မှန်တယ်လို့ပြောတယ်နော်တူတူပဲနော်နော်ဘာကိုမှတ်ရမလဲထင်ရှားတာကိုမှတ်ထင်ရှားတာကိုမှတ်ရမလဲထင်ရှားတာမှတ်မထင်ရှားရမလဲတို့အားကြီးဖြစ်ပေါ်ထင်ရှားတဲ့သဘာဝတွေဟာခုနပြောသလိုအနိစ္စဒုက္ခနဲ့တည်းမမြဲခြင်းပုံပြန်တဲ့သဘောတရားရှိပါလားဆိုတာကိုတို့ကအတိညာဏ်ကအဖြစ်မပြင်းနဲ့ပါဖြစ်တယ်။ဟာငါဝမ်းတာနေတယ်ငါစိတ်ညစ်နေတယ်ငါပျော်နေတယ်ငါပြင်းနေတယ်အဲအဲငါလည်းငါလည်းဖြစ်နေတာလေတကယ်တော့ဒီဝိပဿနာဉာဏ်မျိုးနဲ့ကြည့်ရင်ငါဆိုတာလုံးဝကိုမရှိဘူး။ဟုတ်လား။အဲလိုသိဖို့အတွက်ကတော့အချိန်တစ်ခုတော့ပြီးရတယ်။နော်။ခုနကပြောသူပေါ့။ခုနကယောဂရင့်နေတယ်ဗျ။အဲ့ဒါမှလည်းညမခမရကတနည်းလောက်တော့မရောက်ဘူး။ညရဲ့တည့်ရတဲ့နေတော့လို့နေအောင်မရဘူးလားဆိုမရဘူး။နော်။အဲ့ဒီနေ့အရင်ပေးရမယ်။ဒီအဲ့လိုပဲပေါ့။နော်။မင်းတို့ငါတို့ကဟိုဒုက္ခဥမာနောက်တစ်ခုဆိုရင်လက်ခုစုပ်ကြီးနေတူတယ်။တို့ငငယ်တုန်းကမိဖို့ကြောင်းနေမှလေ။အဲ့ဒါသမီးအိုးအဲဆင်းနေတဲ့အခါကျတော့နေတိုင်းအိုးမတိုက်တော့ဘာဖြစ်လာလဲ။မိခိုးတွေပေးပြီးတော့အိုးကအိုးမဲတွေပေး။အဲ့တော့ဒီနေ့လာတဲ့ဒီလက်ကူတဲ့လက်ကူရအနေငါးနေကြတော့ပါလေဘဲနေပြီးတော့နော်သူ့ရဲ့ငကိုအရင်မရှိတော့အဲအဲ့ဒါကိုတို့ကချော်ရီဖွင့်ရဆိုရင်လွယ်လွယ်နဲ့တော့ပဲရဟုတ်တယ်မလားနော်အချိန်များများချက်ဖို့ပြရမယ်ဒီအဲ့ဒီလိုပဲစိတ်မှာနော်သူ့ရဲ့လောဘတွေဒေါသတွေမောဟဆိုတဲ့နော်မှတ်မှတ်ပဲနေလာတဲ့အချိန်ညများလာခဲ့တယ်။အန္တရာယ်ချောင်းတော့လည်းပဲမိမိရောပေါ်ပေါ်ဆက်ဆက်ဘူးလက်ရှိဘဝမှာလည်းအသက်60မှာရက်60ပြည့်အားထုတ်ဘူးလားတော့ဟမ်အသက်60ရက်60ပြည့်အားထုတ်ဘူးလားလို့မထုတ်ဘူးတော့ဗျာမထုတ်ဘူးတော့အသက်60ရက်60ဆိုတာဒီနှစ်မှာတရက်နှုတ်များရှိတယ်ဟုတ်တယ်မလားတကယ်တနှစ်ကြတယ်တရက်တရားအားမထုတ်ဘူးအဲဘာဖြစ်သွားလဲအထုတ်ရင်တော့မှတရက်ပဲအထုတ်တော့မှပါလေ365 364ရက်ကအလွတ်ဖြစ်နေအဲ့တက်ကြည့်ပါမယ်အလေးရင်ချင်းကြည့်လိုက်နော်တစ်ဖက်က35ပိတ်တာရှိတယ်တစ်ဖက်က364ပိတ်တာရှိတယ်တစ်ဖက်ကတော့ဘိုးဘိုးနေ364ပိတ်တာဘိုးဘိုးမနေဘူးလားဟုတ်တယ်မလားတင်ပါဒါပဲအဲ့လိုအကုသိုလ်ကိလေသာတွေကညာနေတာအဲ့ညာနေတဲ့ဥစ္စာကိုတော့တို့ကနော်ဝဲကြည့်ကြည့်နေအချိန်ပေးရမှာနော်အဲ့တော့ဒီတစ်ခါ15မိနစ်ဆိုရင်နောက်တစ်ခါမိနစ်20နောက်တစ်ခါဆိုရင်မိနစ်30နောက်တစ်ခါဆိုရင်မိနစ်40နောက်တစ်ခါဆိုရင်မိနစ်50နောက်တစ်ခါဆိုရင်မိနစ်60အဲ့အဲ့ဒီလိုကိုကိုကိုတွန်းတွန်းတွန်းပေးရတယ်အဲဒါမှမဖြစ်တာလေသမာဓိကိုအားကောင်းလာမယ်ဟုတ်လားသမာဓိအားကောင်းလာဥပဒနာဉာဏ်ဖြစ်မှာလေသမာဓိမထူတော်မှန်းတဲ့ဥပဒနာဉာဏ်မဖြစ်ဘူးလေဝိသုဒ္ဓိ9ပါးမှာသီလဝိသုဒ္ဓိကသီလစင်ကြယ်စိတ်တဝိသုဒ္ဓိကစိတ်စင်ကြယ်ပြီးမှ
အထက်ဝိတုကီကြဝိပဿနာဉာဏ်ဤဖြစ်တယ်။အဲဉာဏ်ပုံနဲ့ဖြစ်တယ်။ဒီခန္ဓာပါးတို့ကနိဗ္ဗာန်ရတယ်။နော်။စိတ်ဓာတ်ဝိတုကီပြည့်စုံအောင်စိတ်ထင်ကြအောင်လုပ်ကိုလုပ်အောင်မလုပ်လို့မရဘူး။ဘုရားဟောဒေသနာတိုင်းတိုင်းပြောပြတာလေ။ဟုတ်တယ်မလား။အေးပြန်ပါဗျာ။ရှင်ဘုရားတပည့်တော်လည်းတခုရှောက်ချင်ပါလေဗျာ။ဟဲ့ကြောက်။တပည့်တော်လည်းခုနကောင်တွေ့လို့ပဲဒီဝင်လီတက်လို့ပဲအရင်တော့ကတော့မှတ်ခဲ့တာပေါ့ဗျာ။မှတ်ခဲ့တော့တပည့်တော်ကကြတော့နာယီနဲ့15မိနစ်တိုင်းမှာပြီးပြီးတော့မှတ်တယ်ဗျာ။မှတ်တော့ဟိုပါပေါ့ဒီ15မိနစ်အတွင်းမှာတော့ဟိုသတိမလွတ်အောင်လို့ကြိုးစားတော့မှတ်ပါလေဗျာ။ဘာဥမတ်တယ်လေဘာဥမတ်တယ်ဆိုတာရှိသေးတယ်မင်းကဘာဥမတ်တယ်ကတပည့်တော်အရင်တော့နားမလဲတဲ့ခါကျတော့ဒီလေဝင်သွားတာလေထွက်သွားတာကိုပဲအဓိကထားပြီးတော့ကတ်တယ်ကြာအေးဟုတ်ပြီဘုရားမိတ်တို့မျိုးဟိုပေါ်လာတာတော့မှတ်ရမယ်ဆိုတာရင်ကမသိဘူးပြီမသိတော့ဒီဟာပဲလိုက်မှတ်ပြီးတော့ပင်မန်းနေကြတာလေးကိုလေးဒီ15မိနစ်ကလေသူ့ဒီဟာလေးတစ်ခုတည်းကိုပဲအမေနေအောင်လို့ရတာအင်တန်ပင်မပြီးတော့လူဖြစ်လာတယ်ဆိုတော့15မိနစ်လောက်ကြာရင်အဲ့ဒီမျက်ရည်တွေပါတည်းအတင်းထွက်လာတော့တာဗျာအဲ့တော့15မိနစ်တည်းလည်းပူမလုံးနိုင်ဘူးပြန်တာအဲ့တော့တကြီးတော့အခုဆိုလို့ရှင်တော့ရှင်ဘုရားမိတ်တို့ဆိုရင်ခုပေါ်လာတာဝဲလိုက်မှန်မှာပေါ့နော်ဗျာအေးပေါ်တိုင်းမပြတ်ရှုမှတ်နေနေရုပ်နာနေမျိုးအကြောင်းကျိုးသိမြင်အမြဲစင်းရဲ့ဉာဏ်နဲ့ပေါ်တဲ့အနတ္တတိယနိဗ္ဗာန်ကိုမာတိကြရဝဲရဆောင်တယ်တို့တို့ချင်းချင်းနဲ့ဒါနိဗ္ဗာန်ပို့တဲ့လမ်းပဲ။ပေါ်တိုင်းမပြတ်ရှုမှတ်ပါ။အဲလိုရှုမှတ်ရင်သမာဓိအားကောင်းလာရင်ယုတ်တရားနံတရားတွေမြင်လာမယ်။ဟိုယုတ်နံရဲ့အကြောင်းကိုသိလာမယ်။ပြီးရင်ဟိုယုတ်နံကြီးရဲ့အနိစ္စဒုက္ခအနတ္တသဘောတရားတွေသိမြင်လာမယ်။အဲလိုအနိစ္စဒုက္ခအနတ္တသိမြင်တဲ့ဥပဒနာဉာဏ်ဒီဉာဏ်တန်ထူပွားလာရင်ဖိညာဉ်ပူဇော်နိဗ္ဗာန်ချင်းရနိုင်တယ်။အချင်းချုပ်တာနိဗ္ဗာန်ရောက်ဖို့တဲ့နိလန်းပေးတာပဲ။ဟုတ်တယ်မလားတင်ပါဗျာတင်ပါအဲ့တော့တို့ကမင်းတို့ငါတို့ကပုံမှန်နေတွင်နိဗ္ဗာန်ဆိုတာအဝေးကြီးရှိပါသေးတယ်ဟုတ်တယ်မလားတင်ပါဗျာအရင်ဆုံးကလည်းသမာဓိကိုထူထောင်တဲ့အလုပ်ကိုအရင်ဆုံးပိုင်ပိုင်နိုင်နိုင်လုပ်ကြည့်လိုက်နော်တင်ပါအရင်ဆိုတာကမင်းပြောပြီလေဟာတပြီတော့ဝင်လေတဲတစ်ခုတော့ဇောင်းပေးမှလိုက်တဲ့အခါမှာအရင်ကပဲခိုင်းရခဲ့လားအဲ့ဒီသဘောတွေကိုသိလာတယ်ပဲဒါပါလေဒီလိုလို့ရင်ဒီလိုကြည့်တယ်ပါဆိုတာသိတယ်မလို့ရင်မသိဘူးဒါတင်ပါဟုတ်တယ်မလားတင်ပါဗျာဒါမလို့ဘူးမင်းရလို့ရတယ်ဩအဲ့လိုလားအဲ့လိုလားနဲ့ပြီးသွားတာလေဟုတ်တယ်မလားတင်ပါတင်ပါဒါကြောင့်တရားဆိုတာကဓာတ်တွေလှုပ်ကြည့်လိုက်လှုပ်ကြည့်လိုက်ခါကျမှနော်ဘာဖြစ်မလဲဓာတ်နေချောနေရအများကြီးကျုံမှာအဲ့ချောနေတဲ့ဥစ္စာလေးကိုပြန်ပြီးတော့တဖြည်းဖြည်းနဲ့ပြင်သွားရတာပဲနော်တရားနာရင်းနဲ့ဘုရားနဲ့ကိုမှတ်ရင်းနဲ့တို့ဗမာစကားပုံရှိတယ်မုတ်ဆိုးဆိုင်တယ်ဟုတ်လားတင်ပါဘုရားတော်မကြံဘူးလေအဆိုင်နောက်ကိုလိုင်းရင်းလိုင်းနေဟာဆိုင်ကအချောင်တင်းတော့တော့တော့ကျွမ်းသွားတယ်မလားဟုတ်တယ်မလားတင်ပါအဲ့လိုမင်းတို့ငါတို့လည်းမှတ်တယ်မှတ်တယ်အဲ့မှတ်တဲ့အခါမှာလမ်းထော်တာလည်းရှိမယ်လမ်းတဲ့တာလည်းရှိမယ်နော်အဲ့တော့တပြေးပြေးနဲ့လိုရင်းလိုရင်းနဲ့မှာဩဒါကချော်နေတာပါလားဒါတဲ့သွားတာလားဆိုတော့လိုရင်းမှာသဘောပေါက်တယ်တင်ပါဗျာတင်ပါဗျာတင်ပါဟုတ်ပါပါကြီးဟုတ်လားအေးနောက်တော့မိတော်ရှိတယ်မသိရှိတယ်ဘူးဒူးတော့ပဲနဲ့လဲမှတ်လားအဲမိတော်ကတော့အရှင်ဘုရားပြောတဲ့ဤတိုင်မှတ်တော့အရှင်ပြေပါတယ်ဗျာဘယ်လိုကြီးမှတ်လဲပြောလို့နေအရှင်ဘုရားပြောတယ်ဒီကဝင်းလေးထွက်လေးကိုမှတ်တယ်ဗျာဝင်းလေးထွက်လေးမှတ်တော့လွင်ဝိုင်းတဲ့လွင်တဲ့လူမှတ်တယ်ပေါ့ဗျာနင်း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 ဆိုအဆက်မပြတ်မှတ်ရမှာနော်လွင်နေပါဗျာလွင်နေအဲ့လိုလေခက်ကြက်ကြက်မှတ်မှတ်ရဘူးခက်စိတ်စိတ်မှတ်ပေးရမယ်နော်ပါဗျာခက်စိတ်စိတ်မှတ်ပေးရမယ်နော်ဟေးအဲ့လိုမှတ်လိုက်တော့လွင်နေစိတ်အဲ့လွင်နေစိတ်ကိုနည်းနည်းပြသတိရလာရင်အဲ့ဝင်းဒီထွက်လို့ပြန်မှတ်တယ်ဗျာလွင်နေစိတ်ပြောက်သွားတဲ့အခါပေါ့အဲ့လိုလားပြင်ပါဗျာအဲ့လွင်နေစိတ်ပြောက်သွားတဲ့အခါဝင်းဒီပြန်မှတ်တယ်အဲ့ဝင်းဒီထွက်တဲ့ညတဲ့ခါမှာလဲပဲဝင်းဒီထွက်တဲ့မှတ်တဲ့ဆုံးဗီဒီယိုတွေအဲ့ဝင်နဲ့ထွက်တဲ့အခါမှာဝင်နဲ့လေရဲ့သဘာဝကဘယ်လိုလဲထွက်တဲ့လေရဲ့သဘာဝကဘယ်လိုလဲဒါမှသိမှရမှာသိမှာဗျာအဲဘယ်လိုသိလဲဝင်နာကဘယ်လိုလေးလဲထွက်သွားတာကဘယ်လိုလေးလဲ
เออเราไม่ติดดีพี่อ่ะวินเนวินนี่ทั่วไปมาพอดนะนี่พอกะโหสว่าเราดูเล่มป้าวยงตะคู่ก็นี่พี่รอเนาะดูเดียวจาวเนี่ยตัวเราก็ทายป้องนี่นั่นละคํากูอ่ะวินตัวเนี่ยลูวินตัวเลยไม่เกลอเนี่ยดิไอ้ลูมาယောက်ျားရှိတယ်မိန်းမရှိတယ်အဲ့မှာအယက်ပူတာရှိမယ်အယက်ရှိတာရှိအသားမဲ့တာရှိမယ်အသားပူတာရှိဘဝတာရှိမယ်ပိန်တာရှိဟုတ်တယ်မလားအသားကိုဘယ်လိုအတိသေးသေးချမ်းစိုက်ကြည့်တဲ့အခါကျတော့ဒီလူရဲ့ပုံကရံသိတယ်လေအုတ်တုတ်ဆောင်းထားတယ်အုတ်တုတ်ဆောင်းမထားဘူးတိုက်ပုံကြီးဝတ်ထားတယ်ရိုးချိုင်းကြီးဝတ်ထားတယ်ဒါတွေကသာမသိဘူးလားဘယ်လိုအတိစိုက်ကြည့်မှသိတာလေဟုတ်လားအမှန်ဆိုရင်တော့ဒီကဝင်သွားတယ်ပဲသိလိုက်တယ်လေ။ဘာဖြစ်လို့လဲ။တိတိကျစိုက်ပြီးတော့မကြည့်ဘူး။ဟုတ်တယ်မလား။ဒီမှာနိုင်ပေးတာဒီနေရာမှာပါလေ။စိတ်စိတ်ဆက်ဆက်မှတ်ပါ။နော်။စူးစူးဆိုင်ဆိုင်မှတ်ပါ။စိတ်စိတ်ဆက်ဆက်မှတ်ပါ။စိတ်စိတ်ကလေးမှတ်ပါ။ဆိုတော့ကအပြာချရာနာမရှိသေးနဲ့။နော်။ဟုတ်တယ်မလား။ဘာကြောင့်လဲဆိုတော့မိတို့ငါတို့ကတတန်နေရာတို့ကကိလေသာနဲ့နေလာခဲ့တာ။အခုလည်းပဲနေနေတာလေဟုတ်လားမဟုတ်ဘူးလားမနေပါဘူးတော့နေပါဘူးကိလေသာနဲ့နေတာမဟုတ်လို့လားတို့တို့ရင်ဒါဖျားစကားဝယ်စန့်စန့်ကျင်ရယ်နော်ကိလေသာကုံသွားတာကယဟန္တာပဲကုံလာကွာဟောတာပါတော့ကိလေသာဟုတ်တယ်မလားမင်းတို့ငါတို့ဟောတာပါကိလေသာဟုတ်တယ်မလားတော့ကိလေသာဒီကမိမိကိုပါတယ်အမြဲနှိမ့်ဆက်နေတယ်အဲ့ဒါကိုကဘာလို့ပြရမလဲစက္ကမလန်မှတ်ပြရပြန်ပါပြန်အဲနော်တို့သာမဥမာပြထားတာရှေ့တုန်းကဒီလိုမိจิตတွေပါလေမပေါ်သေးဘူးပေါ်ပြတဲ့အခါကျတော့ဝါချင်းပုတ်ပြီးတော့ဒီကြီးဝေးရတယ်ဟုတ်လားနော်ပြန်ပါကြားဘူးတမ်းမသိဘူးနော်ဝါဝဲဝချမ်းမဲဘာလို့တခုခွဲလိုက်တယ်အပေါလေးဖောက်လိုက်တယ်အဲ့ဒီမှာဝါကအမြင်လေးတွေကိုဝလုံးနဲ့ထဲအဘွားဝါနဲ့နာနာပုတ်ရတယ်အဲ့ပို့လိုက်တဲ့အခါမှာတော့ကိုကပါလေဝါကပူလာပြီဘာဖြစ်လာလဲပူလာပြီဒါနဲ့မိရမထွက်သေးဘူးအဲ့ချိန်မှာကိုဘာဖြစ်သွားလဲမောလို့ရက်လိုက်တာနဲ့လေမိရထွက်သေးလားမထွက်တော့ဘူးပူလာလေးလေးအဆိုင်ပြီးတော့ပို့ရလေးလေးတဲ့ဟုတ်တယ်မလားခန္ဓာကိုယ်မှာဒုက္ခဝေဒနာတွေထင်ရှားလဲဘယ်မလျှော့နဲ့ကိုကကိုတော့ဒိဋ္ဌိတယ်5မိနစ်မှတ်မယ်ဆိုရင်5မိနစ်တော့ပြင်သေးသွားပြီဟုတ်တယ်မလားဒီနေ့သေးရမှာပဲမဟုတ်ဘူးလားဒီနေ့ကတော့ဒီနေ့မသေးရဘူးလားသေးရမှာပဲသေးရမှာသေးရအမျက်ဆုံးပဲပါလားသေးတာအဲ့လိုပြရတယ်နော်ဟုတ်ဘူးလားဟိုသူများနေပြောတဲ့တောင်းနဲ့သမီးမစားဗာမစားနေတော့ဆရာဟိုကတ်တော်မြတ်တော်လည်းပဲတောင်းတော့တောင်းထိတ်ပေါ်တောင်းတက်ချင်းသေးတာအမင်းတို့ငါတို့ကဒီမှာနော်ရေလေးတောက်လိုက်သမီးလေးစားလိုက်လုံးလုံးလေးလက်လိုက်လုပ်နေတာနော်5မိနစ်နိုင်ရောကတော့သိရင်သေးပေါ့ကွာအဲ့လိုဇွဲတော့ထားဟုတ်လားအဋ္ဌကံပါရမီဆိုရှိတယ်မလားနော်5မိနစ်မမီမခြင်းငါခန္ဓာကိုယ်မှာဒီဒုက္ခဝိနာပေါ်တာလေမှတ်ပါမယ်ခုနဝင်းအောင်ပြောသလိုအလံပေးထားလိုက်တယ်5မိနစ်အကူကနိုင်ရွက်တယ်မလို့နိုင်ရွက်အလံပေးလိုက်အဲ့နိုင်ရွက်ဒီမှာဘာပြင်းနေနေနိုင်ရွက်မီခြင်းအသက်မပြတ်မှတ်အပြည့်မှာကိုလှုပ်ရှားကြီးရထားလိုက်เออไอ้หนูดูดิกูอ่ะอธิบารมีเนี่ยบาดิขันติบารมีเนี่ยเนาะบริยาบารมีเนี่ยดิโหลลงอ่ะหรอเตียะดูเนี่ยบารมีဖြည့်နေတယ်เนาะဟုတ်တယ်မလားဒိဋ္ဌံบารมีกูဘယ်လောက်လုပ်မလဲเนาะပြီးရင်บริยาบารมีဟာအယုတ်ကြီးကြီးခန်းခန်းသိချင်းသိသွားပြီขันติบารมีဟိုသိခံမယ်ဟုတ်တယ်မလားเออไอ้ดิโหลခန္ဒီပါမီဝိရိယပါမီဒိဋ္ဌံပါရီနဲ့လောက်ရတယ်ကွာဟုတ်လားအပါရမီတချို့ကပြောတယ်တရားတော်တို့ကပါရမီမှမရှိပဲတဲ့ဟုတ်လားမင်းတို့ငါတို့ဂျီတိုင်းဘာဟုတ်တယ်ဂျီတိုင်းပညာမတက်လို့တက်တာပေါ့ကွာတက်နေတက်เสียလို့လားဟုတ်တယ်မလားအေးအဲ့ဒီလိုပဲကွာပါရမီရှာမရှိလို့လောက်ရနော်ကြားလားအရှိတဲ့ပုဂ္ဂိုလ်တော့ခဏလေးကြည့်လိုက်တာနဲ့မင်းမြတ်စွာဘုရားတရားနာပြီးဆုံးလိုက်တယ်တမိနေတော့မကြဘူးဟောတာမှာသခရကအနာကရဟနာဖြစ်သွားတယ်နော်အဲအဲ့ဒီပုံကူကဒီခြေထဲမှာမရှိတော့ဘူးဟုတ်လားမင်းတို့ငါကြောမင်းငါတို့လူကျက်လာဟုတ်လားနော်အဲ့တရားနာပြီးဟိုမှာဖြစ်သွားတဲ့ပုံကူဆိုတာက
ชีไปมาอย่างจีนท่านไหนมาว่าพยานเด็ดเหตุการณ์ว่าเราขนาดนี้จะไหนท่านจะไปสิไอ้รีบกูเลยชีบอกว่ามันนะปารมีทูเรียบกูเลยแค่อะไรตัวเยี่ยงกูตีอยู่ตีเยี่ยงเนี่ยกันยังไม่เอาขอเลยลูกขนาดนี้ชิมาอีกท่านเนี่ยชิบวันเนาะมีหนุ่งอารุวารอเนาะอะไรสระที่นี่ยาบกูเลยคือเด็ดตัวจีนกูจีนมาไม่จีนหรือไม่ยาวเนาะแต่เราสวยรอชิบูดูครับเนาะคนอ่ะเบื่อดูไปเลยท่านีบารีมีชีอะไรพี่ขามปุริยาบาลีพี่อ่ะมั้ยพี่มีท่านดูซาพี่บาลีอธิษฐานบาลีชื่ออ่ะเอ้ยล่ะคือโคลงงานเนี่ยแต่เฉยหมดเฉยเนาะเอาเงินน่ะมาตุ๊ดเด็ดล่ะมาเอาล่ะครับเออ10นาทีก็พูดบาพี่กว่าเนาะครับงามีโนเตยช้าเลยสู่ไอ้เตยเนี่ยมาบาลีมัดตะเลยสู่ดาเลยพูดยาดาเลยย่อสิจินเนาะဟုတ်လားအဲဒါမှလည်းကိုယ့်ရဲ့လုပ်တဲ့လုပ်ငန်းလေးပေါ်မှာเนาะဝေဖန်တုံ့တက်လို့ရတယ်ပေါ့ကွာမကောင်းဘူးလားကောင်းပါတယ်ကောင်းတယ်အဲကောင်းတယ်เนาะအဲဒါဖြင့်အပြည့်ပြုရမယ်เนาะဟုတ်ပြီလားအဲဒီတိုင်းတိုင်းเออดูมั้ยเนาะเจ้าครับโมยูยายาบุญญาญาเมียดีดีเลยดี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 โทโทโทวะเตนะเนเยยะเนเยยะสังฆะสัพพะมะเตนะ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 ဒီဘာကြမှာချမ်းသာကြီးပဲသူတဲ့အောင်မြင်ကြပါစေနော်ကာယဝေဒနာပြီးပါပါသတိပဒံဝေဒနာတွေရည်ရပြီးတော့အပေစင်းရဲ့သန္တရာဝုစင်းရဲ့ကင်းကြီးရမှာညနေပံသူပြင်းပြန်စွာမျက်မှောက်ပြုနိုင်ကြပါစေပြီးရစုံနေပြီးပါစေကြာပြာလည်းကျမ်းမှာကျမ်းမှာပါစေ